အားလုံးပဲမင်္ဂလာပါရှင် Go Explore ရဲ့ Mystery ကဏ္ဍကနေအားလုံးကိုကြိုဆိုလိုက်ပါရစေ။ဟုတ်ကဲ့ပါ။ကျမတို့တကယ်ကိုအလွန်ကိုကြီးမားတဲ့မိချောင်းအကြီးတွေ၊ငမန်းအကြီးတွေဒီလိုအလွန်ကြီးမားတဲ့တတ္တဝါကြီးတွေကမှကျမတို့ကိုအနေရပေးနိုင်နေဆိုပြီးတော့ထင်မှတ်ထားကြပါရစေ။တကယ်တမ်းကျတော့လုံးဝထင်မှတ်မထားတဲ့အကောင်ငယ်လေးတွေအလွန်လှပတဲ့တတ္တဝါလေးတွေကလေကျမတို့ကိုအနေရကြီးစွာပေးနိုင်ပါရစေ။ဒါလေးတွေကိုဒီနေ့မှအားလုံးကိုဝေမျှပေးသွားပါမယ်။အားလုံးလေးဆက်လက်လိုက်ပါစီးမျောကြည့်ရှုပေးကြပါအောင်ရှင်။အသေးတရားရနဲ့အားလုံးကြည့်ရှုခန်းစားမှာဖြစ်ပါရဲ့ရှင်။ဆက်လက်ကြည့်ရှုပေးကြပါအောင်ရှင်။နံပါတ်1 Box Jellyfish သူကတော့ကြုံရုံးမဲ့တံတွားတကောင်ဖြစ်ပြီးတော့သူ့ရဲ့ခန္ဓာကိုယ်ကအပြာနှုတ်ရောင်ရှိပြီး Jelly ပုံစံလိုမျိုးပျော့ပျော့အီအီလေးပဲဖြစ်ပါရယ်။သူ့ရဲ့သိပ်ပံနာမည်ကတော့ Cubozoa ပဲဖြစ်ပါရယ်။သူနေထိုင်တဲ့အကြီးကနေရာကတော့မြောက်ဩစတြေးလျပင်လယ်ကမ်းခြေတွေနဲ့အိန္ဒိယပစိဖိတ်အနှံ့အပြားမှာပဲဖြစ်ပါတယ်။သူရဲ့ပုံစံလေးကတကယ်ကိုလှပပြီးတော့ချစ်စရာကောင်းလှပါတယ်။ဒီလိုလှပပြီးချစ်စရာကောင်းနေဆိုပြီးတော့သွားတော့မကန်ကြည့်လိုက်ပါနဲ့နော်။ဘာကြောင့်လဲဆိုတော့သူကအမြင်နဲ့မတူပဲနဲ့တကယ်ကိုကြောက်စရာကောင်းပြီးတော့အနေရရှိလို့ပဲဖြစ်ပါတယ်။သူစီမှာရှိတဲ့အစိတ်အဆူတွေကအလွန်အမင်းနာကျင်ပြီးတော့လူပေါင်းများစွာကိုအသက်ဆုံးရှုံးစေနိုင်ပါတယ်။ဒီလိုအနေရများလာတဲ့ jellyfish တွေကိုကျမတို့ပင်လယ်ထဲမှာပဲဖြစ်ဖြစ်သမုဒ္ဒရာထဲမှာပဲဖြစ်ဖြစ်ဘေးနေရာမှာပဲတွေ့ရနဲ့အမြဲဆုံးရှောင်ကျဉ်ကြပါနော်။နံပါတ်1 Komodo Dragon ဒီနဂါးကတော့အင်ဒိုနီးရှားနိုင်ငံရဲ့အရှေ့တောင်အရက်မှာရှိတဲ့ကျွန်းကားကျွန်းမှာသာနေထိုင်နေအမဲလိုက်တာတော်တဲ့တံတဝါတစ်ကောင်ပဲဖြစ်ပါတယ်။ဘာကြောင့်အမဲလိုက်တာတော်တယ်လို့ပြောရလဲဆိုတော့သူကသားကောင်ကိုရှာတွေ့ပြီးဆိုတာနဲ့အဲ့ဒီသားကောင်ကတနေရာမှာပုန်းနေရင်တောင်မှအချိန်အကြာကြီးစောင့်ပြီးတော့ရအောင်လိုက်ဖမ်းနိုင်စွမ်းရှိလို့ပဲဖြစ်ပါတယ်။ဒီကိုမိုဒိုနဂါရီကရှားပါသွားတာအခုဆိုရင်နှစ်ပေါင်း2500နီးပါးရှိပါပြီ။မကြသေးခင်နှစ်တွေကမှအင်ဒိုနီးရှားကကိုမိုဒိုကျွန်းမှာပြန်ပြီးတော့အရေးအထွက်များပြားလာတာဖြစ်ပါတယ်။သူမှငမန်းလိုသွားရရှိပြီးတော့ပြင်းထန်တဲ့အစိတ်တွေတွေ့ရှိရပါတယ်။သူကသားကောင်ကိုဖမ်းမိပြီဆိုတာနဲ့အဲ့ဒီသားကောင်ကိုကိုက်လိုက်ပြီးသားကောင်အားနည်းနေတဲ့အချိန်ကျမှအစိမ့်လိုက်ညိုချလိုက်ပါတယ်။သိပ္ပံပညာရှင်တွေကဒီကိုမိုဒိုနဂါးရဲ့တံတွေးကိုစစ်ဆေးကြည့်လိုက်တဲ့အခါမှာတော့အဲ့ဒီတံတွေးထဲမှာဘက်တီးရီးယားတွေပါရှိပြီးတော့ဒီတံတွေးတွေကကိုက်ခင်ရတဲ့သူတွေကိုသွေးအားနည်းမှုဖြစ်စေတယ်လို့ပြောထားပါတယ်။သူမှာပါရှိတဲ့ငမန်းလိုသွားတွေကအစိတ်တွေနဲ့ဘက်တီးရီးယားပါရှိတဲ့တံတွေးတွေကလူတယောက်ကိုနာရီအနည်းငယ်အတွင်းမှာအသက်ဆုံးရှုံးစေနိုင်ပါတယ်။ဒီလိုမျိုးအနေရများလာတဲ့နဂါးတကောင်ကျမတို့နားမှာရှိမယ်ဆိုရင်အမြဲဆုံးရှောင်ကျဉ်ကြပါနော်။နံပါတ်3 Luring Octopus ဒီရေပွဲမျိုးစားကတော့အလွန်သင်းငယ်တဲ့ဤနေတတဝါမျိုးဖြစ်ပြီးတော့သူ့ကိုပစိဖိတ်သမုဒ္ဒရာနဲ့အိန္ဒိယသမုဒ္ဒရာတို့မှာရှိတဲ့တန်နာကျောက်တန်းတွေမှာတွေ့ရလေးရှိပါတယ်။သူ့ရဲ့အရေပြားကအဝါရောင်ဖြစ်ပြီးတော့သူ့ရဲ့ထူးခြားတဲ့ပင်ကိုယ်လက္ခဏာကတော့သူ့ရဲ့အရေပြားမှာအပြာရောင်နဲ့အနက်ရောင်ခွင်းလေးတွေပါရှိခြင်းပဲဖြစ်ပါတယ်။အဲ့ဒီခွင်းလေးတွေကသူ့ကိုလာရန်စတဲ့သူတွေကိုတိုက်ခိုက်တဲ့အခါကျမှပေါ်လာတတ်ပါတယ်။ဂျာဟာအင်မတန်မှပဲစမ်းကြေလာပါတယ်။သူ့ကိုအလွန်သေးငယ်တဲ့ရင်းနေတတ္တဝါလေးပဲဆိုပြီးတော့သွားတော့အထင်မသေးလိုက်ပါနဲ့နော်။ဘာကြောင့်လဲဆိုတော့သူကရရဆက်ဆက်နဲ့တားကောင်ကိုတက်ဖြတ်တဲ့နေရာမှာအလွန်တော်လို့ပဲဖြစ်ပါတယ်။သူကသူ့ကိုသွားထိမိလိုက်ပြီးဆိုတာနဲ့ထိလိုက်တဲ့သူကိုကိုက်ပြီးတော့သွေးချိုးလေးကိုအစိတ်တွေကိုထိုးသွင်းပါတယ်။ဒီခါမှတော့ကိုက်ခင်ရတဲ့သူကမိနစ်အနည်းငယ်အတွင်းမှာအကျိုးရည်တည်သွားပြီးတော့သွေးထဲမှာအောက်ဆီဂျင်တွေမရှိတော့ဘဲနဲ့အသက်ရှူတဖြည်းဖြည်းကျက်လာပါတယ်။ဒီလိုအသက်ရှူကျက်တာကိုပျောက်ကင်းအောင်မြင်မြန်မကူတော့ဘူးဆိုရင်တော့မိနစ်အနည်းငယ်အတွင်းမှာတည်ဆုံးနိုင်ပါတယ်။သူစားသုံးတဲ့တံတဝါငယ်လေးတွေကတော့ခနဲငယ်လေးတွေ၊ပဇွန်ငယ်လေးတွေ၊ဝင်းကဆွတ်လေးတွေနဲ့အခွန်မှရင်းနေတတ္တဝါငယ်လေးတွေပဲဖြစ်ပါတယ်။နံပါတ်၄ Poison Dart Frog ဒီဖားလေးရာဆိုရင်အရန်ကိုလှပပြီးတော့တောင်အမေရိကမှာတွေ့ရလေးရှိတဲ့တံတဝါမျိုးပဲဖြစ်ပါတယ်။သူ့ကိုအရန်လှပတယ်ဆိုပြီးတော့အဲ့ဒီလှပမှာတော့မနစ်မျောသားပါစေနဲ့နော်။ဘာကြောင့်လဲဆိုတော့ဒီဖားကအခြားတတ္တဝါတွေနဲ့မတူဘဲနဲ့သူကတင့်ကိုအစိမ့်တင့်စေဖို့ကြိုက်စရာတော့မလိုဘဲနဲ့အစိတ်တွေကတင့်ရဲ့ခန္ဓာကိုယ်ရဲ့ကိုရောက်သွားနိုင်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအစိတ်တွေက
သူ့ရဲ့ခန္ဓာကိုယ်ရဲ့အရေးပြားပေါ်မှာရှိနေလို့ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့အားလုံးကိုသူ့ရဲ့အလှပမှာမနှိမ်ညောတော့ပါနဲ့လို့ပြောတာပါနော်။ကမ္ဘာပေါ်မှာရှိတဲ့အလှဆုံးတတဝါတွေကအနေရဲ့အကြီးဆုံးဖြစ်နေတတ်တယ်ဆိုတာကိုအားလုံးကိုသတိပြုစေချင်ပါတယ်နော်။နံပါတ်5 Taxi Fly ဒီရင်ကောင်ကတော့အခြားအဆိပ်ရှိတဲ့တတဝါလေးလိုမဟုတ်ဘဲနဲ့သူကရှင်နေလိုမျိုးသွေးဆုပ်တဲ့ရင်ကောင်တစ်မျိုးပဲဖြစ်ပါတယ်။သူ့ကိုတွေ့ရလေးရှိတာကတော့အရှေ့အာဖရိကနဲ့တောင်အာဖရိကတို့မှာပဲဖြစ်ပါတယ်။သူကသွေးဆုပ်တဲ့တတဝါဆိုပေမဲ့လည်းအန္တရာယ်တော့ရှိပါတယ်နော်။ Sleeping Signal လို့ခေါ်တဲ့လူတွေသိစေနိုင်လောက်တဲ့ကပ္ပယောဂါကိုသူ့စီကားမှာတစ်ဆင့်ကူးဆက်စေနိုင်ပါတယ်။ဒီကပ္ပယောဂါကိုပေါ်သေးသေးတော့မမှတ်လိုက်ပါနဲ့နော်။ဘာကြောင့်လဲဆိုတော့ဒီကပ္ပယောဂါကအမြဲတမ်းနှစ်တိုင်းလူပေါင်း2,000ခွဲပတ်ဝန်းကျင်လောက်ကိုတက်ဖြတ်နေလို့ပဲဖြစ်ပါတယ်။